อาลูเอ็มงลาบะดีกันนี่มาเสียอองได้ดีเปล่าเลยจ้ามีสุดเลยจ้าลิโก้เปล่าเช่นมาเลยเมียลงเนี่ยเส้นที่ด้วยยังเมียอายุพี่เด้น้าเนี่ยตอนที่ด้วยยังจ้าอายุพี่เด้ดีดูบ่าวลูไรน้าเลยจ้าดูลูไรตบบ่าวเปล่าจ้าบาลีไหมจะนอรู้ยังเมียสีอายุเนี่ยน้าอายุสุดละอาการตอนเนี่ยเมียรำมิวจ้ารำมิวเลยพี่บาร์เลยโลกาตรงบ้ามาชี้จาร์ปูกูได้นัดเดวตาได้ตะกูชินได้อาการตอนเนี่ยส่วนทำเมียจ้าบาร์เลยโลกาตรงบ้ามาอาการตอนเมื่อตะกูส่วนจีจงสุดละก็รอพยายามเมียสีบาลีไหมดับไปแม้พยายามสุรามิโอกาเลยตู้เย่ตายสามเอ็ดกูกูเปรอมาอักันตามเอ็ดต้องยูเชนมาชีบาบูบาเจ้าเลยสุรโลกันนี่ยามาบูมาเจอลงเชนดาเจ้าแบบพี่บาร์เลยโลกันต้องมากูอันนี้เช่าไรต่อยูแน่นนะบงทานาดีแบบพี่นี่เปล่าเนี่ยยูตีตันบงทานานันตีตันบงทานายูแน่นนะเชนตัวเร็บบงทานาสุวิชีจาบาร์เลยอันนี้บงทานาดีสุระตุตุเชนตัวนี่ทันจาร์เร็บบงทานาดีชิดโลกวยพิอาส่วนนี่ทันจาร์เร็บบงทานาดีเลยชีจาบีมาเลยตะชูบงนี่กะตะกะบาเรอตุตุณีถ่านจาบาเรตะชูบงฐานะดิกะตะชาดอสัจจาวราตะเนียมาณีถ่านจาบาเรดาจอกเลพะยาศินกะอนันตสัจจาวราอนันตตัตตวะลุอนิจจุออจาแค่ดาเลဖြစ်ပါတယ်ဒီအခြေခံအချက်လက်လေးတွေကိုနားလည်ပြီးဆိုရင်တော့အကြမ်းမြင်အကြောင်းလေးကိုဆက်ပြီးလေ့လာကြရအောင်ပါလူသားတွေရဲ့အမြင်အာယုံဆိုတာ dimension အနည်းငယ်ပဲမြင်ရပါတယ်ပြီးတော့ရုပ်ဝတ္ထုဘိုင်းကိုပဲမြင်ရပါတယ်လူသားတွေရဲ့အမြင်အာယုံဆိုတာလဲ့စားရလွယ်ကူပါတယ်ဒါအပြင်လူသားတွေရဲ့မျက်လုံးအမြင်ဆိုတာမာယွင်းနေတယ်လို့တောင်မှသိပ္ပံပညာရှင်တွေကထောက်ပြခဲ့ပူပါတယ်။ဥပမာ 3D ရုပ်ရှင်ကြည့်တဲ့အခါမှာရုပ်လုံးကြွပြီးအသက်ဝင်နေတယ်လို့ထင်ရပေမဲ့ 3D ရုပ်လုံးကြွတယ်ဆိုတာပကတိလူသားမျက်လုံးနဲ့ကြည့်လိုက်ရင်တကယ်မျက်လုံးကြွတာမဟုတ်ပဲအမြင်အာယုံကိုလဲ့စားထားခြင်းသာဖြစ်ပါတယ်။ကျွန်တော်တို့ရဲ့အမြင်အာယုံဆိုတာရုပ်ဝတ္ထုတွေအပေါ်မှာအယံမီခိုလွန်ပါတယ်။နံလောကပိုင်းဆိုင်ရာတွေပေါ်မှာကျွန်တော်တို့ရဲ့အမြင်အာယုံကသိအလုံးမလုပ်ပါဘူး။ဒီတော့နံလောကပိုင်းကိုမြင်ရဖို့ဘယ်လိုလုပ်ကြမလဲ။လောကီပညာရှင်တွေအနေနဲ့ကတော့ကျင့်စဉ်ပိုင်းတွေ၊အာထုံမှုအပိုင်းတွေ၊ကတိုင်းဝန်းကျင့်ကြံမှုတွေနဲ့လူသားမျက်စိနဲ့မကြည့်နိုင်တာတွေကိုကြည့်နိုင်ဖို့ကြိုးစားနေကြပါတယ်။ဒါတွေကရောတကယ်အလုပ်ဖြစ်ရလားလို့တွေးစရာရှိနေပါတယ်။အကြမ်းမြင်ဆိုတာဘာလဲ။ဘယ်လိုမျိုးခံစားသိရှိနိုင်မလဲ။မိခွန်းနံပါတ်1ကတော့အကြမ်းမြင်ဆိုတာတကယ်ပဲမျက်လုံးနဲ့ကြည့်ရသလိုနံလောကကိုမြင်ရသလား။ပုံကူတွေကိုမြင်ရတာမျိုးလား။ကျွန်တော်တို့လူသားတွေမှာပကတိမျက်လုံးတစ်စုံနဲ့အတူစိတ်မျက်လုံးတစ်ခုလည်းပိုင်ဆိုင်ထားကြပါတယ်။ပကတိမျက်လုံးတစ်စုံဆိုတာမျက်လုံးဖွင့်တာနဲ့မြင်နေရတာပဲမတူဆန်းပါဘူး။ဒါပေမဲ့စိတ်မျက်လုံးဆိုတာကတော့နံလောကပိုင်းဆိုင်ရာကိုသိရှိနားလည်ခံစားစေနိုင်မှုဖြစ်ပါတယ်။ဒီအခြေခံအချက်ကိုနားလည်ရင်ရှင်းဆက်ပါမယ်။တချို့သောနံလောကပိုင်းဆိုင်ရာကိုပကတိမျက်လုံးနဲ့မြင်နိုင်ပါတယ်။ဥပမာသရေ6ခံရတယ်။သရေကဘယ်လိုကြီးရက်နေတာ၊ဘယ်လိုကြီး6လမ်းပြတာအစရှိသည်ဖြစ်ပေါ့။ဒါမျိုးကြတော့ပကတိမျက်လုံးနဲ့တွေ့ရတာမျိုးပါ။ဒါကလည်းအမြဲတမ်းကြုံရတာမျိုးမဟုတ်ပါဘူး။အဲ့ဒီလိုမြင်ရတာကလည်းအကြာမြင်ရတာမျိုးမဟုတ်ပါဘူး။ကံနှိပ်လို့မြင်ရတာမျိုးပဲဖြစ်ပါတယ်။အကြာမြင်ဆိုတာပကတိမျက်လုံးတစ်စုံတစ်ရာနဲ့မြင်ရတာမျိုးမဟုတ်ပါဘူး။စိတ်မျက်လုံးနဲ့ခံစားသိရှိရတာမျိုးဖြစ်ပါတယ်။မိခိုးနံပါတ်2ကတော့အကြာမြင်ဆိုတာပကတိမျက်လုံးနဲ့မမြင်ရဘူးဆိုတော့စိတ်အာယုံမှာမြင်ရတာလား။ဘယ်လိုမြင်ရတာလဲ။အကောင်အထည်လိုက်ကြည့်မြင်ရတာလား။အရေးအမွက်လောက်ပဲမြင်တာလား။အရန်ကိုကောင်းတဲ့မေးခွန်းပါပဲဒီမေးခွန်းကိုဖြေဖို့အတွက်အရင်ဆုံးကျွန်တော်တို့သိထားရမယ့်အချက်တခုရှိပါတယ်ကန္နဦးအစကပြောခဲ့သလိုပါပဲလူသားတွေမှာစိတ်မျက်လုံးရှိပါတယ်အဲ့ဒီစိတ်မျက်လုံးဆိုတာမြင်ရတာမျိုးဆိုတာထက်ခံစားရတာမျိုးပါဒီလိုခံစားမှုဆိုတာကလည်းကိုယ့်ရဲ့စိတ်ကိုတွန်းအားပေးရပါတယ်တွန်းအားကောင်းလေခံစားမှုကောင်းလေပဲဖြစ်ပါတယ်ဥပမာအဖြစ်ကိုချစ်ရတဲ့သူကိုစိတ်တော်ကရောက်နေတယ်သူနေမကောင်းရလားမိုးမီးရင်သူကဖျားတက်တယ်ဆိုပြီးစိတ်ပူနေတဲ့ချိန်တစ်ဖက်လူကနေမကောင်းလို့ကိုယ့်ကိုဖုံးဆက်လိုက်တာမျိုးကိုမိဘကိုစိတ်ရောက်နေတဲ့ချိန်အမေဖြစ်သူကတခုခုဖြစ်လို့ဖုံးဝင်လာတာမျိုးဒါတွေကစိတ်ရတွန်းအားမှုကြောင့်တစ်ဖက်ကဖြစ်တာကိုခံစားသိရှိလိုက်တာဖြစ်ပါတယ်အကြမ်းမြင်ဆိုတာမျိုးကစိတ်မျက်လုံးနဲ့သိရှိခံစားရတာမျိုးဆိုတော့ကိုယ့်ရဲ့စိတ်မှာတွန်းအားကောင်းရင်ကောင်းသလိုအကောင်အထည်လိုက်မြင်ရတတ်ပြီးတွန်းအားနည်းရင်နည်းသလိုအရေးအမွဲလောက်ပဲမြင်ရတတ်ပါတယ်တခါတည်းရန်တစ်ဖက်ပုပ်ကိုရဲ့စွမ်းအားနည်းတဲ့အခါမှာအရေးအမွက်လောက်မြင်ရတတ်ပါတယ်။မိခွန်းနံပါတ်3အကြာမြင်ရစီတဲ့ဂါထာမန္တန်နဲ့အင်းသမားရဲ့အကူအညီနဲ့ဆိုရင်အကြာမြင်ချက်ချင်းပွင့်လာ။လောကီပညာရှင်တွေစီမှာပညာယူပြီးရင်ရောအကြာမြင်ရပါသလား။ဒီမိခွန်းမျိုးအမေးခံရရင်ဝါဒကွဲလွန်းလို့ကျွန်တော်တော်ယုံနဲ့ပြန်မဖြေပါဘူး။ဒါပေမဲ့လည်းကိုရေးတဲ့အကြောင်းအရာမှာကိုမှမဖြေရင်ဖြေမဲ့သူမရှိလို့ဖြေပေးလိုက်ပါတယ်။အကြာမြင်ရစီတဲ့ဂါထာမန္တန်အင်းသမားတွေရှိပါတယ်။မြမမောပညာမှာလည်းရှိပါတယ်ဒီတော့ပညာယူပြီးတာနဲ့ချက်ချင်းအကြမ်းမြင်ပွင့်လာဆိုရင်ပါရမီရင့်တဲ့သူများအနေနဲ့ပညာပေးတဲ့ဆရာဖြစ်တဲ့သူကနည်းနည်းလောက်သင်ကြားပေးတာနဲ့ရပါတယ်ပါရမီနုတဲ့သူတွေအနေနဲ့ကတော့ချက်ချင်းမသိပါဘူး
ปียจาจามีญาณีรากูปารมีเนนีราจาชัดเจนมติเบวิวานีตบาร์เรไอ้โหลดเบียมิวตุยเองปียญาเปียเสียเป็นบ้านยาบาร์เรอาชัยตีตันเบบีเต็งจาเปียบาร์เรถ้าก็รออันนี้ชอบเปียบยาเช่นพี่บาร์เรปียญาอยู่บีดานะชัดเจนจามีญาลาการทำงานนี้อินสมารีเออากูมีอยู่วิลล์ยังยออาจามีญาลาสุยปารมีอันลู่ยังบ่มูดีบาร์เรเมโกนับไปเลยอาจามีสุราเปโลตีนายเลมันนับเพียงปานะทำเองสามเอสุราเราไม่ตีเบนะอาจามีลูจงยามาลาอาจามีสุราอัลลงจงตีดลาปัทมาอาจารย์นี่นะตีเจชนะกันอาจามีสุราอัลลงจงกูตีนายเนอาจามีมหบุสุราบาเบดูดีอาจารย์นี่นะอาจามีสุรามีกามันนับเพียงไอมาปาหินชั่มเลสุรากูตั้มพิโอนายเนจางจางยามีเลมหบากูอาจามีสุรามีกาเซียงเมลูเนตีชิขันซามุตมีเวพิบาร์เรอาจามีสุราไลกาปาร์คุชาร์ฮาร์ตพะกาอยากูมีนามีเลพิบาร์เรอากูพิโอตัวรายกาอาจามีเออาศัยปายลีริกูอาตุยจงยานะลีลามูอยาพิโอทาราพิบาร์เรอาจามีสุรากูรันยาชิขันซานายมาตบอปาวดามีพิบาร์เรနောက်ဆုံးအနေနဲ့ပြောရရင်ဒီအကြောင်းမြင်ဆိုတဲ့အကြောင်းအရာလေးကိုကြည့်ပြီးတစုံတစ်ခုဘ ഹു တုဒါရခဲ့မယ်ဆိုရင်ကျွန်တော်ကျေနပ်ပါပြီအကြောင်းမြင်ကိုရရှိခံစားနေကြသူများလည်းယခုထက်ပိုပြီးသိရှိနိုင်ကြပါစေအကြောင်းမြင်မရသေးတဲ့သူတွေလည်းအမြန်ဆုံးရရှိကြပါစေလို့ဆုတောင်းရင်းနဲ့ပဲဤကုန်ချုပ်အပ်ပါတယ်ခင်ဗျာ